โอเคป่ะมาเออม่าก็เลชิดีจောက်ตอမျိုးပေါ်มาပဲရှိတယ်ပေါ့เนาะไตปွဲကာလာအတွင်းမှာလည်းအမကจောက်ตอမျိုးပေါ်มาပဲရှိခဲ့တာဆိုတော့ဒီจောက်ตอမျိုးသိန်းไตปွဲမှာအမအနေနဲ့ဘယ်လိုမျိုးတွေจုံတွေ့လိုက်ရပါလဲရှင်အော်တိုက်ပွဲကာလာအတွင်းကလည်းမအရင်ကြောက်စရာကောင်းလည်းမလန်နာကြီးလန်နာငင်းနေတဲ့မြင်းစုရင်လည်းဟိုဂျဲတင်နဲ့လာချတယ်မအင်ရှိအင်ရှိကိုလည်းလန်နာကြီးတစ်စင်းတယ်မဟုတ်ကဲ့ပါဆိုတော့တိုက်ပွဲဒီကြောက်တော်မျိုးသိန်းတိုက်ပွဲမှာစကခကိုကိုဝင်တိုက်တဲ့အချိန်မှာလည်းတော်တော်ပြင်းထန်နေလို့သိရတယ်ပေါ့နော်ဆိုတော့အဲ့အချိန်တွေမှာရောဘယ်လိုတွေရှိလဲပေါ့နော်ကျမတို့ကြည့်ရတဲ့လောက်ဆိုမျိုးပေါ်မှာလည်းတိုက်တွေပြိုပြက်နေတာမျိုးတွေကျမတို့တွေ့ရတယ်ပေါ့နော်ဆိုတော့အခြေအနေလေးကိုတစ်ချက်ပြောပြပေးပါအောင်ရှင့်အာမြို့မှာကတိုက်ကြီးကပြိုပြက်နေတယ်ကဒေယာရသူတွေရှိပြီးတော့တေဆုံးတွေလည်းရှိတယ်ဟို20ရှားအနေကနေပြီးတက်တယ်လေအဲ့ဒီနေကလည်းမြို့တွေကိုဖြိုပစ်တာလည်းနဲ့ကြီးလည်းနဲ့ငွေတွေဆိုင်တယ်ဆိုတော့မြို့ပေါ်မှာရောဒီနှစ်ဖက်တိုက်ပွဲအပြင်းအလန်ဖြစ်တာမျိုးတွေရှိခဲ့ပါလားမြို့ပေါ်မှာတော့မြို့ထက်မှာတော့မရှိခဲ့ဘူးဟိုလျင်တွေကိုပစ်တာတော့ရှိတယ်မြို့ပေါ်မှာနှစ်ဖက်တိုက်ပွဲပြရတော့မရှိဘူးမဟုတ်ပဲကဲဒီမှာဖြစ်တာ။ဟိုဘက်ကန်ဟိုဘက်ကန်ဆိုတော့ဒီလက်မတော်ဖက်ကန်မှဖြစ်တာပေါ့နော်။ဟုတ်ကဲ့။ဟုတ်ပြီ။နောက်ပြီးတော့လျင်ထက်ကပစ်တာတွေရှိတယ်မလျင်ထက်ကဟို7နဲ့တင်နဲ့ပစ်တာ။နောက်ပြီးတော့ဘုံရှာတွေလည်းရှိတယ်မ။အော်ဟုတ်ဒီလိုမျိုးမျိုးပေါ်ကိုဒီလျင်တွေနဲ့ဘုံကျရှာတာ7နဲ့တင်ဖြစ်တာကြတော့ဒါမျိုးပေါ်မှာနှစ်ဖက်တက်ကွဲဖြစ်နေတာမျိုးမဟုတ်ဘဲနဲ့သူကဟိုမျိုးပေါ်ကိုပစ်တာမျိုးလားရှင်။ဟုတ်ကဲ့ရှင်မျိုးပေါ်မှာနှစ်ဖက်တက်မှုဖြစ်ဖြစ်သူကလည်းပစ်တာချင်းဟုတ်ကဲ့ပါဆိုတော့အစာအုပ်ပျက်စီးမှုအခြေအနေကရောဘလိုတွေရှိပါလဲပျက်စီးမှုများပါလားရှင်။ဟောကျောင်းတွေကျောင်းတွေနောက်ပြီးတော့အိမ်တွေတိုက်တက်ပြိုတော့တယ်။တမျိုးလုံးတိုက်တာရဆိုရင်တော့30ရာခိုင်နှုန်းတော့ပြောလို့ရတယ်ပေါ့မှာခုလက်ရှိနေနဲ့။ဟုတ်ကဲ့ပါဆိုတော့လူထိခိုက်သေးဆုံးမှုတွေလည်းရှိခဲ့တယ်လို့ကြားတယ်ပေါ့နော်။ဘယ်နှယောက်ထိခိုက်သေးဆုံးလဲဆိုတာမျိုးရောအမားတို့ကြားရတာမျိုးရှိပါလားသိရတာမျိုးရှိပါလားရှင်။ဟောဒီမှာတော့အတိအကျတော့မသိပါဘူးရှင်ဒါပေမဲ့9ယောက်သေဆုံးပြီးလူတို့ချိုချိုတဲ့အဲဒီတော့တိရမ။အော်ဒါကတိုက်ပွဲကလာအတွင်းဖြစ်ခဲ့တာပါလားရှင်။ဟုတ်ကဲ့ပါရှင်တိုက်။ဒါကတိုက်ပွဲကလာအတွင်းမှာ။မနေ့က9နာရီလောက်မှာတော့ဂျင်းနဲ့လာပြီးတော့တိုက်ဘုံကြီးရရှိတယ်မှာ။အဲတော့မွတ်စလင်ပိုက်တင်မှာကြာပြီးတော့9ယောက်သေပြီး10ယောက်လောက်တင်ရတယ်ပြောတဲ့ကြတယ်မှာ။အဲတော့ line တွေတမရဆိုတော့အတိအကျမသိဘူးပေါ့နော်။ဒီများတွေပြောတာကြားတာပါ။ဟုတ်ကဲ့။နောက်ပြီးတော့နေ့တွေမှာတောနေရတယ်အဲ့စေတဲ့ဆောင်ရတဲ့သူတွေကဘုံရှာလို့တည်တော့တာရှိတယ်မိသားစုတစ်စုလုံးတည်တော့တာဟုတ်ကဲ့ပါဆိုတော့အမတို့ဒီလိုမျိုးတိုက်ပွဲတွေအဲ့လောက်ပြင်းထန်နေတဲ့ကြားထဲမှာဒီကြောက်တော်မျိုးတွေမှာနေခဲ့ရတာဆိုတော့အဲ့ဒီတိုက်ပွဲကာလအတွင်းမှာဆိုအမတို့နေထိုင်စားတောက်မှုအခြေအနေဘယ်လိုရှိပါလဲဘယ်လောက်ထိစိုးရိမ်မှုတွေရှိခဲ့ပါလဲအဲ့ဒါကတော့ကုန်စည်ရုံးကလည်းတက်တယ်စားတာကတော့ဟိုဆင်းနေဆင်းတဲ့တခါတည်းဆင်းတဲ့ဆမ်းချောက်တဲ့လိုပြီးစားလိုက်ရတာတွေရှိတယ်ဆင်းမရှိလို့လေဆင်းတွေအားလည်းတော့ဈေးကြီးတယ်နောက်ကုန်စည်တွေကလည်းဈေးကြီးတော့မွေစားနိုင်တာတွေရှိတယ်အလုပ်ပိုင်းကလည်းဆင်းမပြေဘူးမှရဲရော်မှလူရှိတော့ဒီအင်းနာကဆင်းတွေကိုကုစားတယ်အဲ့လိုမျိုးဒုက္ခတွေကြော်လို့ရတယ်မှဆိုရင်တက်ပွဲကလာမှရောကိုယ့်ရဲ့အသက်အန္တရာယ်ကိုစိုးရိမ်တာမျိုးမရှိဘူးလားပေါ့နော်ဒီဟိုမျိုးပေါ်မှာလည်းအပေါ်ကလည်းပဲလျင်နေနဲ့ဘုံကျရှာနေတာမျိုးလက်နဲ့ကြီးပြစ်တာမျိုးတွေလည်းရှိနေတယ်ဆိုတော့လေဟုတ်ကဲ့မအားရှိပါတယ်လျှင်တွေလာရင်တော့လွယ်မဲ့နေရာတွေကိုပြေးတာပေါ့နော်အင်းမိနာကပုံကြောင်းတွေဝင်ပြေးတယ်နောက်ပြီးတော့ပုံခိုတင်းတွေကိုပြေးတယ်အဲ့လိုမျိုးပြေးတာတွေရှိတယ်ဆက်ကပတ်ချက်ခါကြောက်လို့လေတိုက်ပွဲမဖြစ်ခင်ကရောသူများတွေထွက်ပြေးကြတာမျိုးရှိတယ်ပေါ့နော်အမတို့ကြတော့မပြေးဘူးလားအာဟုတ်တယ်မအဲ့ဒါပြေးရဆိုတော့လည်းပတ်စံလို့တယ်လေဟုတ်ကဲ့ကိုကငွေကြေးအားလည်းမတက်နိုင်တော့မပြေးနိုင်ဘူးပေါ့မရဲဒီလိုပဲရုန်းကန်ပြီးနေရတာပဲအဲ့ဒါသူချက်ချားနေရတာဆိုတော့ဒါဒီလိုမျိုးမကြုံဘူးတော့အရင်ကြောက်တာပေါ့မရဲဘလိုနေရမလဲမသိဘူးတခါမှမကြောက်ဘူးခဲ့တာကွာကြောက်တာတော့ရှိတယ်ဒါပေမဲ့ဝင်နေတာလည်းရှိတာပေါ့သူရတဲ့ပြေးတော့ကိုကမတက်နိုင်တော့မပြေးနိုင်ဘူးလေဆရာရောက်ဟုတ်ကဲ့ဆိုတော့အမတိုက်ပွဲကလာအတွင်းမှာအမတို့နဲ့အတူတူတခြားလူတွေရောရှိကြသေးလားရှင်မျိုးပေါ်မှာလေအာကျမတို့ရက်ကွက်မှာကြတော့ဟိုတအိမ်တယောက်ဟိုရှိတဲ့သူတွေရှိတဲ့လူရောက်10 20လောက်တော့ရှိတဲ့ကြာကျမတို့ရက်ကွက်မှာဟိုဆင်းရဲပြီးတော့မပြေးနိုင်တဲ့သူတွေအဲ့လိုမျိုးတွေလေဟုတ်ကဲ့ဟုတ်ဆိုတော့အမတို့ရက်ကွက်မှာရောလက်နဲ့ကြည့်ကြပြီးတော့ဒီလိုထိခိုက်တာမျိုးတွေရှိခဲ့ပါသေးလားအာကျမတို့ရက်ကွက်မှာကြတော့လက်နဲ့ကြည့်ကြတော့ရှိတယ်ဒါပေမဲ့လက်နဲ့ကြည့်ကပေါက်တော့လေဟိုကျွန်တော်ပြည်သူတွေတော့မထိခိုက်ဘူးမှဒီလိုပဲလက်နဲ့ကြည့်ကမြေကြီးဝင်တော့တယ်
เออมีรถชิเกเลยนั่นเลยจีนั่นเลยจีนั่นเลยจีจีจ่าเลยนะพี่ก็จีเลยอิงกาพ่อวันอะไรเออรถชิเลยโอเคปน่ะั่นเลยอิงกาเนี่ยชาวกาจีฟูเรื่องอะไรเลยอินชิมานั่นเลยจีสั่งอะไรเออรถชิเกเลยมาအခုလက်ရှိမှာလည်းပဲမြို့သိမ်းထားတယ်ဆိုပေမဲ့အာလေးအနေနဲ့ဘုံကကြေးနေတယ်ပေါ့နော်ဆိုတော့အမတို့အနေနဲ့ရောအခုဘလို့နေနေကြလဲဒါတခြားနေရာတွေကိုထွက်ပြေးသွားကြတဲ့လူတွေကရောကြောက်တော်မျိုးပေါ်ကိုကြောက်တော်မျိုးပေါ်ကိုပြန်ရောက်လာကြပြီလားရှင့်အော်လူတွေတော့မရောက်သေးဘူးဒါပေမဲ့ဟိုတချို့တတိတော့ရောက်တယ်ပေါ့မရဲ့အဲ့လိုဒါမတက်လိုက်တဲ့သူတွေဆိုရင်တော့မသိအပြာကြီးမသိချင်နိုင်ဘူးပေါ့မရဲ့ဒါဆိုရင်ရောက်လာကြတယ်အဲ့လိုပစ်တဲ့ချိန်ဆိုရင်ညစ်ဆိုရင်လုံချုံမဲ့နေရာတွေတော့ရရဲ့အဲနေလေဆိုရင်တော့ဒီလိုပဲဟိုဒီလိုပဲအင်ကျေးမှာနေပြီးတော့နောက်ဆင်းနေရတာပေါ့မြင်းဆိုရင်တော့လွှမ်းမဲနေရတယ်တော့အိတ်တယ်အဲ့လိုမျိုးအဲ့လိုမျိုးရှိတယ်ပါဟုတ်ကဲ့ပါဆိုတော့နောက်ဆုံးအနေနဲ့မေးချင်တာကအခုလိုမျိုးကြောက်တော်မျိုးကိုအောင်အောင်မြင်မြင်အခက်အခဲတွေကြားထဲကနေသိမ့်ပိုက်နိုင်ခဲ့တယ်ပေါ့နော်ဒီလို Rocket Dot A ကကြောက်တော်မျိုးကိုသိမ့်ပိုက်နိုင်တဲ့အပေါ်မှာရောအမအနေနဲ့ဘယ်လိုမျိုးခံစားရပါလဲရှင့်ဘယ်လိုမျိုးပြောချင်ပါလဲအရင်ကအရင်တော့ဝင်လာပြီးတော့ဂုံယူမိတာပေါ့မရဲ့ဒီလိုမျိုးအောင်မြင်နေတိုင်းနိုင်ခဲ့တာဆိုတော့နှခိုင်တက်တော့ကလူတွေကလည်းအရင်လေးစားပါတယ်အမထပ်ပြီးတော့ဖြစ်ဆိုပြီးပြောချင်တာမျိုးတွေရှိပါသေးလားဒီလိုလူတွေမျိုးကိုဒုက္ခပေးတာလွတ်ပြီးတော့တာပြည့်တွေကလွတ်ပြီးတော့ကြိုးပဲရှင်ရှင်နဲ့ညခိုင်နိုင်ငံကိုမြင်နေသိမ့်ပိုင်လာပြီးတော့ပြန်လေပြီးတော့ပဲပဲရှင်ရှင်နေတော့ရှင်တာပေါ့မရဲ့ဒီလိုမျိုးစင်တာလေးတော့ရှိပါတယ်ဟုတ်ကဲ့အခုလိုဖြေချပေးတာကျေးဇူးအများကြီးတင်ပါတယ်ရှင့်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ပါ